ဝတ်တဲ့ UKK ပစိုးလေးဝယ်ပြောမှာပဲเนาะမြမချက်တီ UKKစကားကလူလဲဆုံးတယ်။နောက်ဟိုကျွန်တော်တို့အကောင်းဆုံးလဲကြိုးစားထားတယ်။ဒီတဲမှာပါတဲ့ plot လေးစံဝင်ငန်းလေးတွေလည်းကောင်းတယ်။အဲ့တော့ကျွန်တော်တို့ကြည့်ဖို့ရင်ခုန်နေပါပြီခင်ဗျ။ကျွန်တော်ရဲ့ character ကတော့ကျွန်တော်ကလောင်ကစားသမားပတ်စံအမြဲလိုနေတယ်။ပတ်စံမဲ့တယ်။နောက်ဒီမှာဦးလေးကသေတော့မယ်ကြတော့သူစီကဟိုအမွေကျွန်တော်ကရတဲ့လောက်ပိုင်းကျန်တာပေါ့နော်လူချင်းလို့အိမ်မှာဦးလေးစီမှာသွားပြီးတော့လူလေကြတဲ့နေရာပေါ့ဟုတ်ကဲ့အမတရားတွေကတော့အများကြီးရှိပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်တို့တစ်ချိန်လုံးကြိုစရာကောင်းနေတာအမတရားပါပဲဆက်ပါနောက်ကလူကြီးကိုလည်းမဖိုင်နဲ့ဝင်မရှုံနဲ့ရှန့်လူမိုက်လာပြက်လေကဲထိုးမဲ့သူစီးသေးလားငါအတော့တစ်ချက်ထိရတယ်ငါမသိပဲဆက်သွားတယ်အရှင်ယုတ်နာဂျူနီတောင်းအောင်ဟဲ့မောက်တူမှာမောက်တူအေးလောက်ကြအဲ့ဒါတွေကငါမှတွန်းတာငါမှတွန်းတာဒီမှာငါအားတက်သွားအော်တော့ငါအမှုအကောင်ဒါနှစ်စင်လုံနေကြတိုင်းပဲဒီနှစ်လဲကျွန်တော်ရေပီးအတွက်ကိုရည်ွယ်ပြီးတော့ဟိုရေပီးမှာကျွန်တော်ပြန်လဲထူထောင်ရေးအတွက်ကိုရည်ွယ်ပြီးတော့ဟိုအလူပွဲလေးကပြပါမယ်ခင်ဗျာဟာကျွန်တော်တို့လူစုံတက်စုံတိုင်မြင်အောင်ပါအခုချိန်ဒီကတော့ကျွန်တော်တို့ပွဲကမဲ့ရက်ကလေးကိုအတီးပြူတာနဲ့အဲပေမျိုးဒီမှာကာမလဲဆိုတာလေးကိုနည်းနည်းဟိုအကျန်းအဖင်းတော့အတိုင်းမြင်ထားကြပါဟုတ်ကဲ့ကိုတိုင်းပဲလူရန်ဖို့ဟိုလူရန်ဖြစ်ပါလိမ့်မယ်ခင်ဗျာအားလုံးအမြန်ဆုံးအဆင်ပြေပြီးတော့ကျွန်တော်မြန်မာပြည်အမြန်ဆုံးကျန်းမာပါစေလို့ကျွန်တော်ဆုတောင်းပါတယ်လက်တလောကတော့ကျွန်တော်အခုကိုက်ဒီခဏနားထားတယ်နားထားပြီးတော့ကျွန်တော်တခြင်းနေစုံနေတယ်နောက်ပြီးတော့အဲကျွန်တော်အားကစားလေးလုပ်ဖြစ်တယ်ပေါ့နော်အောင်မြင်နဲ့မအောင်မြင်ဘူးဆိုတော့ပြောရခဲ့ပါတယ်ခင်ဗျာအဲ့ဒါကနောက်ပိုင်းဖြစ်လာတဲ့အလုပ်ပါညီလုံးကတော့စိတ်ပါဝင်စားပြီးတော့ဝါသနာပါတာကတော့ဟိုကျွန်တော်လုပ်ပါဟုတ်ကဲ့ကျေးဇူးများကျေးမာတယ်ခင်ဗျာဟုတ်ကဲ့ဒီစကားလေးကိုလည်းအားလာပြီးတော့အားပေးကြပါအောင်